الحمد لله نحمده ونستعينه ونستغفره ونؤمن به ونتوكل عليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له وأشهد أن لا إله إلا الله وحده لا شريك له وأشهد أن سيدنا وسندنا ونبينا ومولانا محمدا عبده ورسوله صلى الله تعالى عليه وعلى آله وأصحابه وبارك وسلم تسليما كثيرا أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم وننزل من القرآن ما هو شفاء ورحمة للمؤمنين ولا يزيد الظالمين إلا خسارا آمنت بالله صدق الله مولانا العظيم وصدق رسوله النبي الكريم ونحن على ذلك من الشاهدين والشاكرين والحمد لله رب العالمين بقول النبي ينغاني بيرو دافيس جاءوا تيمبياني دافيس لودا مانا مودا داريغا اسلام تاندنا روما شريعت ما دادي شيري سوري جاء أساني تيمبياني كلمة بيجري بكا هذه ستوري كوجرو تيمبياني لينتيم هذه ستوري ما كوين بيوتاريها تشو بوكو مياغا دي هذه ستيكو مانا مودا كوبا يوسابي لبي ما تشيك داري لابوي أرا دي كولا مكانا لتويار سدالة شيري سوري جاءوا أرا كودي بما تيمبياما بشبارة دي لبي ما تشيك دا دافيس دي تشيك دا أرا لين اسلام ما شيري سوري جاءوا تيمبياما بشبارة دافيس سورا باو كولي دافيس يه أبيدا ما لاري أدي بيغا كولومو با بيجين كولونجين تاو تياو كو تكوكو الله تانو باما الله كولومو ما كو أنا لايچين كولومو الله شياني تاون كانجين كولومو توكو دوا تاونجين أدلو أدي بيدي يار أنا جان قرآن دي ما سورة نپو سورة جنرو معوذتين لو كوري قل أعوذ برب الفلق نے قل أعوذ برب الناس دھاری گو پھا پیرو کو با کو مامودا دالے تعویذ تے ما چونگوین اجان دی حدیث دی سورہ نپو چا بی دے ناو ما تمن میں صلی اللہ علیہ وسلم کا دی سورہ نپو کو پھا پی میمی کو ماموتے سو بیرو ما لے لا تھا دے تچو ہاری ما جارو تمن میں صلی اللہ علیہ وسلم کو جادو ٹھی دے پوما تمنو اری جادو یہ ڈانگو 6 لا تنے دمو یہ لیزے असो म्यू म्यू शिरे तमन में का दी जादू ये डांग खंगे यारे ऐ ना मा दी मुआवज़तैन दी सूरा न पहुंचा ला रे अल्लाह बकाने तमन में सल्लल्लाहु अलैहि वसल्लम का दी सूरा न पौ को फा बे मिमी को मामोटे एर मा जादू का वे को द्वारे जादू केन द्वारे जादू चा द्वारे सुबह मल्ला थार तमन में सल्लल्लाहु अलैहि वसल्लम का न्या से न्या राई मा ले अखुलो म्यो दी लन फा को सी था भी दो लन फा को दुआ टाउन दो म्यो ဖြန့်ပြီးတော့ဒီဆူရာနှစ်ပုဒ်ကိုဖတ်ပြီးတော့ဒီမှာမှတ်မှုတ်ပြီးတော့မှုတ်ပြီးတော့ဒီကိုယ်လုံးကိုလက်ရောက်တဲ့နေရာထိဒီကိုယ်လုံးကိုပုတ်တက်တယ်ဆိုပြီးတော့မှလည်းလာထားတယ်နောက်ဆုံးမှာတမန်တော်ဆလ္လာလဟ်အလัยဟိဝါစလမ်အလ္လာဟ်မင်ခံဂါနီးချိန်မှာပါတမန်တော်ကိုယ်တိုင်ဒါကိုမလုံနိုင်တဲ့ချိန်မှာပါဟာဇတ်အိုင်ရှာတခင်မကဖတ်ပြီးတော့မှမှုတ်ပြီးတော့တမန်တော်ရဲ့လက်နဲ့ဒီကိုယ်လုံးကိုပုတ်တက်ခဲ့တယ်ဆိုပြီးတော့မှလည်းလာရှိထားတယ်အဲ့ဒါကြောင့်ပြောခြင်းတဲ့ဘောဒီလိုမျိုးတာဗစ်လေကျွန်တော်မြတ်ကုရ်အာန်ရဲ့အာယတ်တွေဒွါစာသားတွေပါတယ်အဲ့ဓာတွေကိုရေးပြီးတော့မှလေဘင်းမှာချိတ်ဆွဲတာဒါလည်းပိုင်ပါတယ်ဒါလည်းမပိုင်စရာအကြောင်းမရှိဘူးအများသောဖြစ်လူတွေကျွန်တော်တို့လူပတ်ဝန်းကျင်မှာကျွန်တော်လူမှုပတ်ဝန်းကျင်မှာတော့ဒါကိုပဲတာဗစ်လို့များသောဖြစ်ခေါ်ကြတယ်ဆိုတော့ခုတရားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အထောက်ထားတွေကိုတင်ပြမှာဖြစ်ပါတယ်ပထမဆုံးကတော့ဟာဒီစ်ပညာရှင်ကြီးတစ်ပါးဖြစ်တဲ့အဘ်နအဘီရှိုင်ဘာrahmatullah alayhi ကသူ့musannaf ကျမ်းမှာခေါင်းစဉ်မှာတက်ပြီးတည်တံ့ခေါင်းစဉ်မှာတက်ပြီးဒါကိုခွင့်ပြုထားတယ်ဆိုတဲ့အကြောင်းကိုတင်ပြထားတယ်မန်ဒခဆာဖီတာလီကတာဝီဇ်ကိုချိတ်ဆွဲခြင်းကိုခွင့်ပြုထားတယ်ဆိုတဲ့အကြောင်းကိုဟာဒီစ်ကိုပါတင်ပြထားတယ်ဟာဒီစ်ကို
हदसना अबू बकर क़ाल हदसना अब्दतु अन मुहम्मद इब्न इसहाक़ अन अम्र इब्न शुआइब अन नबीह अन जद्दी रज़ियल्लाहु अन्हु अन्हु क़ाल रसूलुल्लाह सल्लल्लाहु अलैहि वसल्लम तमन्मे सल्लल्लाहु अलैहि वसल्लम का मेंशिर इदा फ़ज़िया अहदुकुम फ़ी नौमिही लुटियों का तमन्नो मेंशिर मेनो रेगा लुटियों का एक बीरे नौमा लां भी नो द्वारे लां द्वारे अठेट लां फिर द्वारे सुन फ़लियक़ुल ये दुआले पर बिस्मिल्लाह अऊज़ु बिकलिमातिल्लाहि ताम्माति मिन ग़ज़बिही व सूइ इक़ाबिही व मिन शर्रि इबादिही व मिन शर्रि शयातीन व अन यहदुरून दी दुआले फबा सुबिर तमन्मे सल्लल्लाहु अलैहि वसल्लम का अमेशिरे फिर दी हदीस में सब बीते प्यारे फ़काना अब्दुल्लाह युअल्लिमुहा वलदहु मन अदरक मिनहुम हज़रत अब्दुल्लाह इब्ने मसऊद रज़ी हज़रत अब्दुल्लाह इब्ने अमर रज़ियल्लाहु ताला अन्हुमा का दागो तू ये एलो कलेरे तू ये अयो याव पीदा तादमीरे को डाउ तेंबेरे वमन लम युद्रिक अयो में आउ तेरे कलेरे को जारो कतबाहा ये बिरो व अल्लक़हा अलई तुरु को छे स्वे पेरे सुबिरो माले लाशी ठार दाम्यो छे स्वे पेरे अखुदी हदीस में शिन ले दाउ दी दुआ को ये बिरो लेबे में छे स्वे पेरे ताबी स्वे पेरे सुबिला ठार दी हदीस का दिलो तिरमिज़ी मा नसाई जामा मुस्नद अहमद जामा साथ वे दिलो जाने म्याजी मा दी हदीस को हदीस पिन्याशिने का टिम्ब्या ठार दी हदीस ये असिंगाले सही ले गैरी ही असे माशिरे हदीस टिपशेट दागा नौसौ और दी गैर मुक़ल्लिद आलिम जी शेख अलबानी रहमहुल्लाह का लेम दुआलेम दी तिरमिज़ी हाशिया मा औछे मा दी हदीस को हसन असे माशिरे सुबिरा मा टिम्ब्या ठार और दी हदीस मा छे स्वे ठारे सुरा दी मा ला ठारे दा जाऊं दी हदीस पिन्याशिने हदीस को शिन लेने पिन्याशिन तोरो म्या म्या का दिलो म्यो छे स्वे रा पाइने सुबि दी हदीस ने मसअला ले ठौ यू जारे दी हदीस को अठौ ठानी ने टिम्ब्या ठारे कलेरे को लेबे मा कुलो म्यो ताबीज़ ते छे स्वे पेलो यारे टा ठारे सुरा तमन्मे सल्लल्लाहु अलैहि वसल्लम का कुलो म्यो दी छे स्वे या बु सुबि टा ठारे हागा ओ ज़माना जाहिलियत मा अमाउंखे मा लुरे पाउके यारे महौदारे ये बिरो मादलो शिरिक सिरे सादारे बारे दारे को ये बिरो मातरो छे स्वे रे एरा को तमन्मे सल्लल्लाहु अलैहि वसल्लम का टा ठारा सुबिरो टिम्ब्या ठारे जाहिलियत मा लुरे म्यो म्यो पाउके यारे को दिखे माले तो छो हाले रे ट्वे आमे हो अयो दी अयो रो ओ मादा म्यो ले रे को लेबे मा छे स्वे रे सिन त्वारो बारो एलो पौना म्यो ले रे दारे का लुरे गा हो दी पो मा यौंजी मु रे ले फिट दे प्यू रे दारे मलौ ते ने कैसा रे अकाउंट नो तमन्मे सल्लल्लाहु अलैहि वसल्लम मसनून दुआरे तमन्मे सल्लल्लाहु अलैहि वसल्लम हदीस तो मा टिम्ब्या ठारे दुआरे एरी दुआरे को अलुचे एरी दुआरे को फफा भी को मामो एरा ते काउने कैसा अदलो महबू सो अल्लाह छिटो तुरो जिम्या शिरे को पवनचे मा रिबो को ऋषिमा तो अभी मामो नौसम पली सियाशी में पली शेजाउसिया तुरो ऋषिमा तो अभी मामो लाई मामा गंगा तुरो रे दारे को लोग बेलाई कुरान हदीस में लारे हाने लुगाउं तुगाउं टियाव याव अदलो पो गोरेगा मामो पे में सरुशे दा इंशाल्लाह दा काउने कैसा दा बामा प्यदना मशीबु सुबि टिम्ब्यान हज़रत मुल्ला अली कारी रहमतुल्लाह अलैहि गाले दुले दी हदीस को टिम्ब्या बि दी हदीस मा वहादा अस्लुन फी तालिक तावीज़ात अल्लती फी अस्माउल्लाह ताला मुल्ला अली कारी रहमतुल्लाह अलैहि का दी हदीस आओ मदीना में शिन टिम्ब्या ठार दाबेरे दा तावीज़ को छैलु यारे सुरे अठौ ठाबे दा का दी हदीस का अल्लाह नामरो ये ठारे तावीज़ को छै सेलु यारे सुरे अठौ ठाबे सुबिरो टिम्ब्या बिरो हज़रत मुल्ला अली कारी रहमतुल्लाह अलैहि का शिसा बिरो बा टिम्ब्या ठाले सो व अक़दुत तमाइम जम तमीमा वल मुराद बिहा तावीज़ अल्लती तहतवी अला रुक़ल जाहिलियत मिन अस्माइश शयातीन व अल्फाज़ ला युरफ़ु मानाहा कदिलो छे स्वेरे ताबीज़ छे स्वेरा टा ठारे सुरे हारे का बलो ताबीज़ दिले सो ओ जाहिलियत मा अमाउंखे मा लोखेरे ओ फटे दी घारा मांडिया रे शाव ये ठारे हारे ओ मा पे शैतान नामे रे युबिरा शैतान मैसा कमे नामे रे युबिरा दामो व अल्फाज़ ला युरफ़ु मानाहा को माना अदैबे मतिया बुतु या अल्फाज़ लो सादारे को अदैबे मतिया रे हारे अदैबे बामा मतिया एलो हा म्योरे को तमन्मे सल्लल्लाहु अलैहि वसल्लम टा ठारे सुरा दाम्यो फिर पारे सुरा मटेम प्यार दा हदीस डबो ना हदीस डबो एलवे ये हदीस को ले मुसन्नफ इब्न शैबा मा मुसन्नफ इब्न अबी शैबा मा ये हदीस को टिम्ब्या ठार हज़रत अब्दुल्लाह इब्न अब्बास रज़ियल्लाहु तआला अन्हुमा ये हदीस पे हज़रत अब्दुल्लाह इब्न अब्बास रज़ियल्लाहु तआला अन्हुमा शिका ने सिम ठार इब्न अब्बास रज़ियल्लाहु अन्हुमा क़ाल इदा आसिर अलल मरअति वलदुहा फयक्तुब हातैन अल आयतैन वल कलिमात फी सहफतिन थुम्मा तुग़सलु फतुस्क़ा मिनहा बाबियोले सुरा के अम्यूद मी टियाव का
kali muibo caption it is solution the ayat na ayat ko the ayat na ayat ko baganlong talo ma dao ye biro era ko se biro ma area ko ye ne chin biro ma amyodmi ko tai lai ba fatusqa minha eri ma bale so pathma do ma bismillah la ilaha illa huwal halimul karim subhanallahi rabbis samawati sab'i wa rabbil arshil azim da pathma nida di dua le era ye bin chano me quran ye ayat na ayat كأنهم يوم يرونها لم يلبثوا إلا عشية أو ضحاها دي آيات آيات نوت آيات دي آيات کا سورة نازعات ما پارے آیت نمبر 46 نوت آیت کا سورة احقاف آیت نمبر 33 كأنهم يوم يرون ما يوعدون لم يلبثوا إلا ساعة من نهار بلاغ فهل يهلك إلا القوم الفاسقون دي آیت نا آیت کو یہ بھی رو ما اخونا بیودلو بگان لو ما یہ بھی رو Pilushin era ligo jine chin biro ma tai lai lu shin asin pye me so biro ma la shi tha de tin pya tha de di hadith le huda myo de tabi sia de tcho adulo lok de ha de twa adul ba ibn sunni rahimahullah ga tu ya sao amalul yawm wal layla ari sao ma wa yandahu ala batniha wa farjiha so biro ma le di chin tha de ye ko amyodmi ye bai ne tu ye cha aw bain ko ye ne taw lai ba so biro ma da la tha de at the time da tabi mya tege ji je de tabi de sahaba taw ka mya ko mi ge de pokko ri adulo pokko ri de ma amya ji be di tavis de chait swe kwin ko pyu de ha de amya ji twe ya le Hazrat Sa'id ibn al-Musayyib rahmatullah alayhi go Abu Isma ga di tavis ne patta bi mere tu be la ba Sa'ida kana fi adimin pero ba ma pyadana mashi bu tavis ko kaywe taye ma chok biro ma the tha de solution ba ma pyadana mashi bu so biro tin pya da le musannaf ibn Abi Shayba jane ma pa de zaga to halal pisi to khu de ma halal aya to khu tam pya ne aya to khu de ma tavis ko the biro chait swe de so ba ma pyadana mashi bu so biro tin pya ale be darimi cha ma Hazrat Ata ibn Abi Rabah rahmatullah alayhi ne patta biro tin pya de to mere fil mar'atil ha'id fi unuqiya at-ta'wid aw al-kitab ayat la ni de damata la ni de amyodmi tya tu ye level ma tavis da mo chan no me Quran ye sura ta khu khu ye bi do chait swe tha yin era ya mala ma ya bu la so qala eri kha ja ro Hazrat Ata ibn Abi Rabah rahmatullah alayhi ga mishla in kana fi adimin faltanzihu akai era ga tayi ne lauk tha de tavis ma solution no ko damata sin ni de chain ma era ko chut tha lai pa وإن كان في قصبة مصاغة من فضة فلا بأس إن شاء وضعت وإن شاءت وضعت وإن شاءت لم تفعل فأكيد أدلو مهوبني غوينه لو تاره غويام تين تاره غوي تين تاره جو تيما تي تاره سينو باما بيادنا مشي چو چين چو ما چو چين لا ياره باما بيادنا مشي بو سو بيرو ما تين بيا أدلو بن مصنف ابن أبي شيبة जाने माबे हत मुजाहिद रहमहुल्लाह अगले दाने पत्ता बिरो मा अमेशी काना मुजाहिदुन यक्तुबु लिन्नास तावीदा फयुअल्लिकुहु अलैहिम मुजाहिद रहमतुल्लाह अलैहि का लुरे तावीज ये बेबी छै सोएबु तो को तावीज ते ये बेरे हत मुजाहिद रहमहुल्लाह तफसीर पे न्याशे मुफस्सिर इब्न चीचरे पोको जीरे दी पोको रे का तावीज ने पत्ता बिरो ख्विम प्यू ठा रे सोरे हारे को दी मा टेम जा ठा So da hadith to choku tin pya da Musannaf ibn Abi Shayba ye hadith de ko tin pya tha adi time me naut the le amya ji be hadith de shi de ta cho ha le de ko khu di ma tin pya ba aung be na adi time Hazrat Jafar ko mere an Jafar in nabihi annahu kana la yara ba'san an yaktub al-Quran fi adimin thumma yu'alliquhu Hazrat Jafar ka simbyan tha de Quran ne ye tha de taviz ko tayi de ma the bi do lebin ma chait swe de so ba ma pyadana ma shi bu so bi do amin shi de Ani ibn Sirin rahimahullah ta'ala Muhammad ibn Sirin rahmatullah alayhi dale tabi de ma pare annahu kana la yara ba'san bi shay min al-Quran Quran chan om ye the ha ut khu ko ye bi do ma chait swe de so lu shin ba ma pyadana ma shi bu so bi do tu le tin pya de dale Musannaf ibn Abi Shayba ma be adul ba hadathana Ayyub annahu ra fi adud Ubaydillah ibn Abdullah ibn Amr khaytan هذا يوب كذا عبد الله بن عمر رضي الله عنهما يتا عبيد الله لماوما अच्छी चो दो ने तावीज छी थारा को ट्वे दे सो बिरो मा ले ला था
أنا طاعن رحمه الله قال لا بأس أن يعلق القرآن كان من القرآن آية نبت بشيء سوى بما بيدنا مشيبو سبيرا هذا طاعن بن أبي رباح رحمه الله قال تنبيار نوتة توتاتك أن يونس بن حباب قال سألت أبا جعفر عن التعويذ يعلق على الصبيان فرخص فيه यूनुस बिन हुबाब का तो ब्योरे जना अबू जाफर को तावीज़ ने बताया मेरे कलेरे को तावीज़ ते छह सौ पेरा तो फरक खसाफीरा खुम जुजा शीरे सुबिरा मा टीम ब्यार अदल वे नाउ थे ठौठा तकु जना मुसन्नफ इब्ने अबी शैबा जाने मा बेला ठारे हारी बदी हदीस टेका अन दुहा के लम यकुन यरा बासन अन युअल्लिक अर्रजुल शै मिन किताबिल्लाह इदा वदा इंदल गुस्ल व इंदल गाइद हज़रत दहाक रहमहुल्लाह का टीम ब्यार कुरान ये ठारे कुरान आयत ने लो ठारे तावीज़ को छे सौ ठारे दुआ बामा प्यदना में शिव दुआ ये छोड़े छे मा एक नारे बारी टटे खामा दाओ छोलाइन तब बामा प्यदना में शिव सुबह टीम ब्यार ना एरी टाइम में ना हदीस डे हज़रत आयशा तखेमा सिमजन ठारे हदीस तो उड़ा तहावी जाने माला ठारे क़ालत लैसत तमीमतु मा अल्लक़ बाद अन यक़ल बलाउ हज़रत आयशा तखेमा अमीशिरे योगा बेया फिर पीरे नौमा योगा फिर पीरे नौमा छह स्वेरे तावीज़ का ऐरा बामा प्यदना में शिवड़ा तमनो टा ठारे दी छह स्वेरे तमी मारी रे मा दा मपाबू सुबिरमा अमीशिरे उद्योग का सेकु तारे नी ने जमाई शुड़ा या हो तो खुखु योगा फिरते ऐरी बाबा तावीज़ को ये बिरमा छह दे दा शरीयत का दिलो म्यू दाओ मता ठाबू दा म्यू लेवे मा छह दागू दाओ क्विम्प्यू ठारे सुब नगोरिया योगा में फिर खें चोटिंग कागवरे नी ने छह में सोल्यूशन चोटिंग कागवरे नी ने ले लुआ जमाई शुड़ा या चोटिंग कागवे गुन ले शीरे अत्वे जामलू डाले यारे सुराव तियार ऐरा जामलू बा तियार ले सो खुदी ने प्योर लाइट दी हदीस ते आलुम को छौं बीरो मा ची में सोल्यूशन मा बा तुया मले सोल्यूशन ऐलु म्यू तावीज़ छह स्वेरा का अदा अठाउठा में महफू डाले अठाउठा शीरे सुराव खिर से इस्लाम तादाई में खिर से दारे आलुम को अतों प्यू लागे राजाम लो इमाम जी ले बालुम ने दिखे सामा निन्यो ते तावीज़ छह स्वेलो यारे सुरे दो दी तावीज़ का बलु तावीज़ में उपचिया मले सो नंबर टिक का चारो चानो में कुरान ये आयत ने दामु अल्लाह शिमे ये सिफात गौनोरे अल्लाह नामरोरे टकुकु ने ये ता ठारे तावीज़ पिया नंबर ने सीगंजा का अरबी लो अदई बेती रे आपशिया में दामा मो अरबी लो महबू तछा बादाने सोइले अदई बेती रे आपशिया में अदई बेगा शिरिक फिर सिरे प्यूजिरे दाम्योरे मफिया नंबर 3 का जरो नंबर 3 सीगंजा का जरो दी तावीज़ ते दी मामुदारी एरारी पोमा कोवा योंचीमु अब्बीवा तो धारी मा बे कोवा वा शिरे कोवा अचोतया मुशिरे असर शिरे सो महौ अल्लाह शिमे तखेंगा अधिका अल्लाह शिमे बेरी योगा री दारी प्याउ से आउं लो में शिंगा अल्लाह बे अल्लाह शिमे का दारी अचाउंगन तकु फिटे दी अचाउंगन को तों जे आपे अल्लाह शिमे का प्याउ के आउं लो पे में शिम फिटे धारी मा पेंको मा दी अयारी तावीज़ ते माना मोटा दी दे मा पेंको मा तू प्याउ से रे प्यू से रे अच्छा दी मा तू मा मशीबू सुरागो अदाओ को लखा में दिलो म्यो योंची मुशिया एरा मा बे को दी सीगंजा तों जपो तकुआरो कुरान चनो में आयते दामो अल्लाह गौनोरी अल्लाह नामरोरी एरारी ने नंबर ने अच्छा करो कुना ब्योदलो म्यो अदई बेरी तीरे सादारी फिया में अदई बे मतीरे हारी शिरिक फिर सिरे हारी दाम्योरे मफिया नंबर 3 गा जरो धारी को बे पिंको मा असर शिरे धारी का लौवा तुये मुये पिंको मा गा प्याउ केन नाइन दे स्वां आ शिरे अस्वां तटी शिरे लु दाम्यो महबने अल्लाह उसमें तखे में बया मसो अल्लाह मा बे स्वां योगा री को प्याउ सिने आउं ले लो नाइन दे शिंगा अल्लाह बे अल्लाह उसमें बे प्याउ सिने दो मुदो शिम फिटे सो बिरो मा कोवा योंची याम एराटिका अब नाउ थे हदीस रबो नाउ थे जांया तकु तिम्बिया में दागा बैहकी चामा इमाम बैहकी का दलाइलुन नबुवा जाने मा दाउ तिम्बिया था हद अबू दुजाना रज़ियल्लाहु ताला नु तखे जाम हद अबू दुजाना रज़ियल्लाहु ताला तखेगा बे तखाउ जनो तमन सल्लल्लाहु अलैहि वसल्लम को त्वा भी जनो छाउठारे जनो न्या को ऐटे खा जालु शिन ऐया बो मा जनो ले लाई भी सोल्यूशन जनो मेसी रे बारे मै भी सोल्यूशन ऐरी खा जालु शिन चै सोंजी ले रे अता नौ खा हो यिंगाउं दी दामो प्या गाउं दी तुरो तवी मी दे तुरो ऐरी अता म्यो ली दे जनो रु जार तवी तुरो दे प्याने खा जालु शिन अता मी दलो ढाई दे जनो जार
အဲ့လိုကြားရတယ်ပြီးတော့တစ်ခါအလင်းရောင်တွေကျွန်တော်ကြားတွေ့ရတယ်အလင်းရောင်တွေလျှက်တပြက်အလင်းတွေဟိုမိုးကြိုးပြစ်တယ်လို့အလင်းရောင်တွေကြားရတယ်အဲ့ဒါနဲ့ကျွန်တော်ဘာလုပ်လဲဆိုထပြီးတော့ကျွန်တော်သွားကြည့်တယ်သွားကြည့်တော့အိမ်ရဲ့တစ်စက်မိတ်ဗရန်ဒါဘက်မှာကြည့်တော့အဲ့ဒီမှာအမောင်တုကြီးတစ်ခုတစ်ခါတည်းလွှမ်းမိုးနေတယ်ခေါ်အရေးတစ်ခုတွေ့တယ်အမောင်ရိတ်အဲ့ဒီအရေးကြီးကတဖြည်းဖြည်းနဲ့မြင့်လာတယ်မြင့်လာပြီးဒီအရေးကြီးကပြန့်လာတယ်အဲ့ဒီအနားကိုကျွန်တော်သွားပြီးတော့မှကျွန်တော်လက်နဲ့အဲ့ဒါကြီးကိုဖမ်းဖို့ကျွန်တော်အလက်ကြီးနဲ့ကျွန်တော်တတ်ပြီးတော့လှုပ်တဲ့ခါကျတော့ကျွန်တော်ဘာတွေ့ရလဲဆိုကျွန်တော်မှာဒီဟာကကျွန်တော်အဆူးတွေနဲ့ပြည့်နေတဲ့ကြောတစ်ခုကိုကျွန်တော်လက်နဲ့တတ်လိုက်တယ်လို့ကျွန်တော်ခံစားရတယ်အဲ့ဒီနောက်မှာကျွန်တော်ရင်ဘတ်ထဲမှာလေကျွန်တော်ရင်ထဲမှာမီးတောက်ကြီးတစ်ခုလာပြီးတော့မှကျွန်တော်ပတ်လိုက်တယ်လို့မျိုးကျွန်တော်ခံစားရတယ်ဆိုပြီးတော့တမန်မတ်ဆလ္လာလဟ်အလိုင်းဝါဆလမ်ကိုတင်ပြတယ်တမန်မတ်ဆလ္လာလဟ်အလိုင်းဝါဆလမ်ကဒါကိုကြားပြီးတဲ့နောက်မှာတမန်တော်မင်းရှိတယ်မင်းရဲ့အိမ်မှာမကောင်းတဲ့ဂျင်တွေကမင်းအိမ်မှာလာပြီးတော့မှအပိုင်စီးထားတာသူတို့လာပြီးတော့နေဖို့အတွက်ကိုလှုပ်ထားတာအဲ့ဒါကြောင့်မလို့တမန်မတ်ဆလ္လာလဟ်အလိုင်းဝါဆလမ်ကအာဇတ်အလီကိုတမန်တော်ပြောတယ်ဟိုမင်းနဲ့စာရွက်နဲ့ယူလာခဲ့ပြီးတော့တမန်မတ်ဆလ္လာလဟ်အလိုင်းဝါဆလမ်ကတချို့စာသားတွေကိုရေးခိုင်းတယ်ရေးပြီးတော့အဲ့ဒီစာရွက်ပေးလိုက်တယ်ဟဲ့တဘူဒူဂျာနာရဇီအလ္လာဟူတအာလာကမင်းရှိတယ်ကျွန်တော်အဲ့ဒါယူပြီးတော့သွားတယ်အဲ့ဒါကိုကျွန်တော်လိတ်ပြီးတော့မှအိမ်ကိုလာပြီးကျွန်တော်အိတ်တဲ့ခါမှာကျွန်တော်ခေါင်းရင်းမှာဒါယူကိုထားပြီးကျွန်တော်အိတ်သွားပြီးတိတ်မကြောင်ကျွန်တော်အိပ်ပျော်နေတယ်ကျွန်တော်အော်တဲ့အတန်တွေကြားတယ်အော်မီတဲ့အတန်တွေကျွန်တော်ကြားတယ်ကျွန်တော်မျက်လုံးပွင့်သွားတော့ကျွန်တော်ကြည့်တဲ့အချိန်မှာအတန်တွေကြားတော့အဘူဒူဂျာနာမင်းငါတို့အခုရေးလိုက်တဲ့ဒီစာသားတွေအဲ့ဒါတွေနဲ့ငါတို့ဘလို့မင်းလှုပ်လိုက်တာလဲမင်းတမန်မတ်ဆလ္လာလဟ်အလိုင်းဝါဆလမ်ကိုအကြောင်းခံပြီးတော့ဒီစာကိုဒီတာဗီစ်ကိုဒါပေါ့ငါတို့ရှေ့ကနေဖယ်ပေးပါဒါမှဖယ်မချင်းတော့ငါတို့လွတ်မြောက်မှုရမှာမဟုတ်ဘူးနောက်ငါတို့ဘယ်တော့မှတသက်လုံးမင်းအင်ကိုလည်းမလာဘူးမင်းပတ်ဝန်းကျင်အနီးနားမှလည်းမလာဘူးနောက်ဒီလိုမျိုးတာဗီရှိတယ်ဒီလိုမျိုးစာရှိတဲ့နေရာတွေမှာလည်းငါတို့မလာပါဘူးဆိုပြီးတော့ပြောတော့ဟဒဘူဒူဂျာနာရဇီအလ္လာဟူတအာလာကပြောတယ်အလ္လာဟ်ရဲ့ကဆမ်တမန်မတ်ဆလ္လာလဟ်အလိုင်းဝါဆလမ်ရှိရနေကခွင့်ပြုချက်မယူမချင်းငါတောင်းမဖယ်ဘူးအတညလုံးအဲ့ဒီမှာဒီအတန်တွေကြားနေငိုတဲ့အတန်အော်တဲ့အတန်ကြားနေရတယ်တညလုံးအဲ့တော့ညလည်းအဲ့လိုမျိုးအတန်တွေကြားနေဇတ်တဘူဒူဂျာနာပြောတယ်ညတော်တော်ညတာကြီးကရှေးသလိုမျိုးကျွန်တော်ခံစားရတယ်မနက်ကိုကြောတော့ဖဂျာနမတ်ချိန်မှာတမန်မတ်ဆလ္လာလဟ်အလိုင်းဝါဆလမ်ရှိကိုခါစားဝင်ပြီးတော့ဖဂျာပြီးသွားတော့တမန်မြတ်ကိုကျွန်တော်ညအကြောင်းတွေပြောပြတယ်ဂျင်းဒီလိုဖြစ်တယ်ဆိုတမန်မြတ်ဆလ္လာဟူအလိုင်းဝါဆလမ်ကအမိန့်ရှိတဲ့အဘူဒူဂျာနာအဲ့ဒီစာကိုဖယ်လိုက်အဲ့ဒီတာဗီစ်ကိုဖယ်လိုက်ငါရဲ့အသက်ကိုပိုင်ဆိုင်တဲ့ငါ့ကိုအမှန်တရားကိုပေးပြီးဆေလွတ်တဲ့အလောရှိမြတ်သခင်ရဲ့ကဆမ်ဒီဂျင်းတွေကိုဒုက္ခပေးတဲ့သူတွေကယာမတ်နေ့ထိသူတို့ဒုက္ခထဲမှာနေမွန်းနေလိမ့်မယ်ဆိုပြီးတော့မှတင်ပြတယ်အဲ့တော့ဒီဟာဒီစ်နဲ့လည်းဗာတိရလဲဆိုတာဗီစ်ရေးတာရှရီယတ်တရားဒါလည်းပိုင်တယ်ဆိုတာကိုဒါသိရပါတယ်အဲ့ဒီတိုင်းပဲအီမမ်ကြီး၄ပါးလုံးအီမမ်အဘူနီဖာရာဟ်မတ်တူလာအလိုင်အီမမ်မာလစ်အီမမ်ရှာဖီအီမမ်အာမဒ်အစ်ဘ်ဟမ်ဘလ်ရာဟီမဟူမူလာဟ်တအာလာအားလုံးလို့ပုဂ္ဂိုလ်တွေအားလုံးဒီမဇဟ်ရှင်တွေအားလုံးကလည်းဒီတာဗီစ်နဲ့ပတ်သက်ပြီးချိန်ဆွဲခွင့်ကိုအားလုံးကတညီတညွတ်ထဲတောက်ခွင့်ပြုထားပါတယ်ဆိုတဲ့အကြောင်းကိုဒီဘက်မှာတင်ပြလိုက်ပါတယ်အင်ရှာလာရှေ့ဘက်မှာဆက်ပြီးတော့ကျွန်တော်ဒါတွေနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့မှတချို့ဟာတွေကိုတင်ပြပါဦးမယ်တာဗီစ်မှာကျွန်တော်တို့မှာဟိုဘက်ဒီဘက်နှစ်ဖက်လုံးဒါကအစွန်းရောက်တယ်ပဲပြောရမှာပဲအဲ့ဒီအတွက်ကြောင့်မလို့နှစ်ဖက်လုံးကိစ္စတွေကိုကျွန်တော်တို့တင်ပြမှာဖြစ်ပါတယ်အခုအမေဖြေကန္တစပါလိမ့်မယ်ဘယ်မှာနဲ့ပတ်သက်ပြီးบิสมิลลาฮิรเราะห์มานิรเราะฮีมဒီတစ်ပတ်မိထားတဲ့မိကွန်းတချို့ကိုကျွန်တော်ဆရာတို့ကိုပြန်ပြောင်းပြီးတော့မိကွန်းမေးသူတွေရဲ့ကိုစားမေးပြီးသွားမှာဖြစ်ပါတယ်ပထမအဆုံးမိကွန်းကတော့နန်းလန်မျိုးကမိတ်ဆွေတယောက်ကမေးထားတယ်သူကဗာမေးလဲဆိုရင်တော့ယောက်ျားလေးတွေအနေနဲ့ပလက်တီနမ်ဝစ်ခွင့်ရှိပါသလားပေါ့ယောက်ျားလေးတွေပလက်တီနမ်ဝစ်တာပိုင်ပါသလားဒီတော့ဒီမိကွန်းကိုဖြည့်ပေးဖို့အတွက်मुफ्ती हुसैन आमला साहिब को मिटा यखा अपारे बिस्मिल्लाहिर्रहमानिर्रहीम नहमदुहु व नुसल्ली अला रसूलिहिल करीम အဲ့တော့ယောက်ျားလေးတွေအနေနဲ့ပဒတိနံဝိခွင့်မရှိဘူး
အခုလိုမျိုးပဲပေါ့နော်ပရတိနာအတူတူကျွန်တော်တို့ဒီဘော်လို့စတီးလို့နော်ဘယ်ဟာနဲ့မှဒါဝစ်ခွင့်မရှိဘူးယောက်ျားလေးတွေဝစ်ခွင့်ရှိတယ်တစ်ခုပဲရှိတယ်အဲ့ဒါကဘာလဲဆိုတော့ငွေပဲငွေတော်မှငွေလက်စုပ်ပဲဝစ်ခွင့်ရှိတယ်ငွေအစ်စ်တော်မှဆွဲကြိုးလို့ဟန်ချင်းလို့ဆိုတော့ဝစ်ခွင့်မရှိဘူးငွေမှာယောက်ျားလေးတွေဝစ်ခွင့်ရှိတာကလက်စုပ်တစ်မျိုးတည်းပဲအဲ့ဒီမှာလည်းအတိုင်းတာပေါ့နော်အချိန်အားဖြစ်ကြတယ်ဗါလဲဆိုတော့၄ဘဲလောက်ပဲပြောတမတားလောက်ပဲဝစ်ခွင့်ရှိမယ်တမတားထက်ပိုပြီးဝစ်ခွင့်မရှိဘူးဒါအမျိုးသားတွေအတွက်အကဲနောက်ပြီးအကဲလက်စွပ်ထဲမှာပေါ့နော်ကြောက်လေးတွေထည့်မယ်ဆိုရင်လည်းအဲ့ဒီကြောက်တွေကတေးသေးလေးတွေထည့်လို့မရဘူးတချို့ကြောက်လေးတွေရှိတယ်ကြောက်အပွင့်တွေတေးသေးလေးတွေအများကြီးထည့်ခြင်းဒါနကဘာနဲ့မူရှာဘတ်ဖြစ်တယ်ဆိုအမျိုးသမီးတွေနဲ့စင်သူယုံမှဖြစ်ပြီအဲ့ဒါကြောင့်ငွေလက်စွပ်ဝစ်ခွင့်ရှိတယ်ငွေလက်စွပ်မှာကြောက်ထည့်မယ်ဆိုတော့တပွင့်တည်းရှိတဲ့ကြောက်ထည့်ရလိမ့်မယ်ငွေလက်စွပ်ကလွဲလို့အမျိုးသားတွေကအခြားဘာမှဝစ်ခွင့်မရှိဘူးနောက်ထပ်မိကုန်းတစ်ခုကစစ်တွေမှာရှိတဲ့ဒုက္ခတဲ့စကန်တစ်ခုကမိတ်ဆွေတယောက်ကနေပြီးတော့မေးထားတယ်အဲ့ဒီမိကုန်းကဘာလဲဆိုတော့အဖေဖြစ်တဲ့သူကကွယ်လွန်သွားတယ်ဒါပေမဲ့အဖေကသူ့ရဲ့ဘဝမှာသူ့ရဲ့ဇနီးကိုပေးရမယ်မဟရတောင်းဝန်ကိုမကြည့်ခဲ့ဘူးဒါတော့အခုအဖေကွယ်လွန်သွားပြီးတဲ့နောက်ပိုင်းဒီအဖေကြံခဲ့တဲ့အဲ့ဒီမဟရတောင်းဝန်ကိုသားသမီးတွေဘက်ကနေပေးမယ်ဆိုရင်ပေးခွင့်ရှိပါသလားအဲ့ဒါလေးမေးထားတယ်အမေကတော့ဒီမဟရကိုသူခွင့်လို့ပေးပါတယ်လို့ပြောတယ်သူပေမဲ့သားသမီးတွေကသူတို့အဖေရဲ့တောင်းဝန်ကိုကိုစားသူတို့ဘက်ကနေပေးလိုက်ခြင်းနဲ့အဲ့ဒါပြီးခွင့်ရှိမရှိဆိုပြီးတော့မေးထားပါတယ်ဒီမေးခွန်းကိုဖြေပေးဖို့ဆရာမူတီရှက်ကီလ်ဆပ်ကိုမြစ်တာရခံပါမဟရဆိုတာကဒါကနေကာလုပ်ပြီးတဲ့နောက်မှာအမျိုးသားပေါ်မှာဒါအကျွေးပဲပေးကိုပေးရမယ်ဝါဂျစ်တောင်းတဲ့ထဲမှာပါတယ်မပေးလို့မရဘူးအခုမပေးဘဲနဲ့ဆုံးသွားတယ်အမျိုးသားဆုံးသွားတယ်ဆိုရင်ဒါဖြစ်တင်တာလောက်ရမှာသူခြံခဲ့တဲ့ဒီသူ့ရဲ့ပိုင်ဆိုင်မှုတွေဆုံးသွားတဲ့အချိန်မှာကြံတဲ့ပိုင်ဆိုင်မှုတွေကနေအရင်ဆုံးဒါကိုထုတ်အောင်မဲရကလည်းအကျွေးထဲမှာပါတော့အကျွေးဒါကိုပထမအရင်ဆုံးကတော့သူ့ရဲ့ကဖန်ဒဖန်တာတွေပေါ့ပြီးတော့လို့ရှိရင်အကျွေးဒီအကျွေးတွေကဆက်ကိုစရမယ်သူရဲ့ပိုင်ဆိုင်မှုအားလုံးကုန်ရင်ကုန်သွားပါစေအကျွေးတွေစရမယ်အဲ့ဒီအကျွေးထဲမှာဒီမဲဟလဲပါတယ်မဲဟကိုလည်းဆက်ရမယ်ဒါမှဆက်လို့မရဘူးမဲအကဲဆုံးသွားတဲ့သူကဘာမှမချန်ခဲ့ဘူးဒါမှမဟုတ်သူချန်ထားတဲ့ဟာကအဲ့ဒါလောက်ကိုမချန်ခဲ့ဘူးဒီအကျွေးဆက်နိုင်လောက်အောင်မဲဟဘိုးပေးနိုင်လောက်အောင်မကြံခဲ့ဘူးဆိုလို့ရှိရင်ဒါသူ့ဘက်ကနေတအုပ်တယောက်ကတာဝန်ယူပြီးတော့မှပေးဆက်မယ်ဆိုလို့ရှိရင်ဆက်ခွင့်ရှိတယ်ပေးလို့ရတယ်ဟုတ်တော့အခုဒီမှာမေးထားတဲ့မေးခွန်းထဲမှာပါတာကအမေကသူကခွင့်လွတ်လိုက်ပြီအမေကခွင့်လွတ်လိုက်ပြီဆိုဒါဒီအမျိုးသမီးရဲ့သူ့ရဲ့ရပိုင်ခွင့်ဒီမဟရကသူ့ရပိုင်ခွင့်ကိုသူ့ဘော်မှာဖီအားမရှိဘဲနဲ့သူ့ဘာသူကြီးကြီးဖြူဖြူနဲ့မဟရကိုခွင့်လွတ်တယ်ဆိုလို့ရှိရင်ဒါမှဖြစ်သွားပြီအမျိုးသားပေါ်မှာသူ့ရဲ့ခင်ပွန်းပေါ်မှာတာဝန်မရှိတော့ဘူးသားသမီးတွေကသူတို့ဘက်ကနေသူတို့ပေးခြင်းတယ်ဆိုလို့ရှိရင်ဒါပေးလို့ရတယ်ဒါကသားသမီးတွေဘက်ကနေမိမိရဲ့မိခင်ကိုပေးအပ်တဲ့အရာတစ်ခုတာဖြစ်သွားလိမ့်မယ်နောက်ထပ်မိကုန်းတစ်ခုကနိကာကိုဝကီခန့်တဲ့နေရာမှာပေါ့နော်အမျိုးသမီးတယောက်ကသူ့ရဲ့ဝကီအဖြစ်နဲ့တဦးတယောက်ကိုစာရေးပြီးတော့ခန့်လို့ရလားဆိုပြီးတော့မေးထားပါတယ်ဒီမိကုန်းကိုဆရာမူတီဟူစိန်အာမလာဆပ်ကဖြေပေးဖို့မြတ်တရားခံပါတယ်အဲ့တော့နိကာအသက်ပေါ့နော်ဝကီကိုစာရေးပြီးခန့်ဝင်ရှိတယ်ပြဿနာမရှိဘူးစာရေးပြီးခန့်ခြင်းဟာနှုံနဲ့ပြောတကယ်တူပဲအတူတူပဲနော်လူတယောက်ကိုမိမိနိကာတော့ဝကီကိုနှုံနဲ့ဘလို့ခန့်လိုက်တယ်အဲ့ဒီအတိုင်းပဲစာရေးပြီးအရေးသားနဲ့ခန့်ခြင်းတယ်ဒါအတူတူပဲခန့်ခြင်းပိုင်တယ်ပေါ့နော်နောက်ထပ်မိကုန်းတစ်ခုပေါ့နော်ဒီမိကုန်းကစင်ကာပူမှာနေနေတဲ့မိတ်ဆွေတယောက်ကမေးထားတယ်သူကဗာမေးလဲဆိုတော့သူအခုနော်စင်ကာပူမှာပြည်ပမှာနေရတယ်နေရတဲ့အခါကျတော့နော်သူကမွတ်ဆလမန်မဟုတ်တဲ့သူတွေနဲ့သူအတူတွဲပြီးတော့နေရပြီးတော့မွတ်ဆလမန်မဟုတ်တဲ့သူတွေနဲ့အတူတွဲပြီးနေရတဲ့အခန်းမှာပေါ့နော်သူနမတ်ဖတ်ဖို့တော်တော်လေးအခက်အခဲဖြစ်တယ်တဲ့အဲ့တော့နမတ်ဖတ်ဖို့အခက်အခဲဖြစ်တဲ့အတွက်သူနမတ်ကိုထိုင်ပြီးဖတ်လိုက်တာမျိုးအဲ့ဒါပိုင်လားမပိုင်လားအဲ့ဒါလေးကိုမေးထားတယ်နောက်တစ်ခုကတာဂျွတ်နမတ်ဖတ်တဲ့အခါမှာရောထိုင်ပြီးဖတ်လို့ရလားအဲ့ဒါလေးပါတစ်ဆက်တည်းမေးထားတယ်နောက်တစ်ခုထပ်ပြီးတော့မေးထားပါတယ်သူကနော်တခါတရံနဲ့သူအင်တာမကိုပဲချိုမွတ်ဆလမန်တွေရှောင်ကျင်ရတဲ့အသားတွေကိုပေါ့နော်အခန်းထဲမှာရှိတဲ့အခန်းဖော်တွေကစားကြတယ်နော်စားကြတယ်စားတဲ့အခါမှာတော့သူများသောအဖြစ်သူခွဲပြီးတော့စားတယ်ဒါပေမဲ့တခါအဲ့တငယ်ချင်းတွေကပကံခွဲရောက်တွေကိုလည်းသူမလဲတာမရှောင်တာ300ပေါ့နော်အဲ့ဒီပကံတွေကိုသူပြန်ပြီးတော့စားရတယ်အဲ့ပကံတွေနဲ့ပြန်စားရတယ်အဲ့ဒီအခါသူ့ရဲ့နော်အီမန်မှာသူ့ရဲ့တောင်းတဲ့တူအားတွေမှာအဲ့ဒီပကံခွဲရောက်တွေ30ချင်းကထိခိုက်မှုဖြစ်မလားဒါလေးကိုမေးထားပါတယ်ဒီမိကုန်းကိုဆရာမူတီရှက်ကီလ်ဆပ်ဖြေပေးဖို့မြတ်တဲ့အခါပါနမတ်ကပထမဒီမိကုန်းမှာမေးထားတာကနမတ်ဖရတ်နမတ်ပေါ့
Faras namaz ka ko matiya phanai ba liya ne thain phat khwin ko mashi bu faras namaz ka ko matiya phanai damya kala palong faras namaz ka matiya bi phat ko phat ya thain bi do phat lo ko ma ya bu be ni ne ma da khwin pyu jet mashi tha bu in a shi ne de solution da jaw mlo faras namaz ka ro matiya bi phat ko phat li a jaw pya jet ko ma matiya nai ne pyu de solution phat ko phatနောက်တစ်ခုကကြတော့ nafil namaz ဒီမှာမေးတဲ့ tahajjud namaz ရဲ့နောက်တခြား nafil namaz တွေပေါ့တခြား namaz တွေအဲ့ဒီမှာကြတော့ထိုင်ဖတ်ဖို့ကခွင့်ပြုချက်ရှိတယ်အကြောင်းပြချက်တစုံတရာဘာမှမရှိဘဲနဲ့ဒီတိုင်းမတည့်ရဖတ်နိုင်ပါလျက်နဲ့ဒီ nafil namaz tahajjud namaz nafil namaz တို့ထိုင်ဖတ်တယ်ဆိုရင်ဖတ်လို့ရတယ်ဒါကခွင့်ပြုချက်ရှိတယ်ပြဿနာမရှိဘူးတို့တော့ထိုင်ဖတ်မယ်ဆိုလို့ရှိရင်အဲ့ဒီအခါကြလို့ရှိရင် sawab ကတော့မတည့်ရဖတ်တဲ့ sawab ပြတဝက်ပဲရဘာမှအကြောင်းပြချက်မရှိဘဲနဲ့ကိုဒီတိုင်းထိုင်ဖတ်တယ်မတည့်ရဖတ်နိုင်ပါလျက်နဲ့ထိုင်ဖတ်တယ် nafil namaz ကို tahajjud namaz ကိုထိုင်ဖတ်တယ်ဆိုရင်မတည့်ရပြီးဖတ်တဲ့ namaz ရဲ့ sawab တဝက်ပဲရအကဲအကြောင်းပြချက်ရှိလို့မတည့်မရနိုင်လို့ထိုင်ဖတ်တယ်ပြုတယ်ဆိုလို့ရှိရင်အဲ့ဒါတော့အဲ့ဒီမှာတော့ sawab ကတော့အပြည့်ရမှာဖြစ်ပါတယ်ဒါ namaz နဲ့ပတ်သက်တဲ့ဟာပေါ့နောက်တစ်ခုဒီမှာမေးထားတာကအစားတောက်နဲ့ပတ်သက်တဲ့ပကံခွဲရောက်အားလုံးကိုရောပြီးတော့ muslim non muslim အားလုံးအတူတူရောပြီးနေတယ်ဒီလိုကတော့ကိုယ်ပကံနဲ့ကိုယ်ကစားတယ်ဒါပေမဲ့တစ်ခါတလေကြားလို့ရှိရင်ဒါမျိုးဖြစ်သွားတယ်သူ့ပကံယူကိုယူစားကိုယ်ပကံသူယူစားဒါမျိုးတွေဖြစ်သွားတယ်ဆိုတော့အဲ့ဒါဘယ်လိုလဲဆိုအကဲဒီပကံမှာကျွန်တော်အစ္စလာမ်ကခွင့်မပြုတဲ့အစားအစာတွေဥမာခုနပြောတဲ့အသားတွေဝတ်သားရှိတယ်ဒါမှမဟုတ်အရက်တွေဒီပကံခွဲရောက်ထဲမှာဒါကိုထည့်ပြီးတော့မှစားလိုက်တယ်တောက်လိုက်တဲ့ဟာဆိုရင်တော့အဲ့ဒီပကံကိုမဆေးကြောပဲနဲ့တေချာတန့်စင်အောင်မဆေးကြောပဲနဲ့ကိုကသုံးဆောင်ခွင့်မရှိဘူးဒီပကံကိုသုံးခွင့်မရှိဘူးဘောကာဖေတွေဒါမျိုးတွေသုံးပြီးပြီဆိုရင်အဲ့ဒီပကံကိုတေချာဆေးရမယ်ဆေးပြီးမှကိုကအသုံးပြုမယ်ဆိုရင်အသုံးပြုခွင့်ရှိတယ်တခြားဟာတွေကြတော့ဟာရာမဖြစ်တဲ့မတန့်တဲ့အရာမဟုတ်တဲ့ဟာတွေစားတဲ့ဟာမှာကြတော့အဲ့ဒီလိုမျိုးအမိန်ပညာချက်တားမြစ်ထားတာမရှိဘူးအဲ့တော့ဘာမှဒါတိတ်ပြီးတော့မှကိုဒါတခြားဟာဆိုလို့ရှိရင်တော့တိတ်ပြဿနာမရှိဘူးလို့ပဲပြောရမှာပဲနောက်ထပ်မိကုံတစ်ခုကအမျိုးသမီးတယောက်ကမေးထားတာဖြစ်တယ်သူကအခန်းတစ်ခန်းကိုဝယ်ပြီးတော့ပြန်ငှားထားတယ်ဒါတော့အဲ့ဒီပြန်ငှားထားတဲ့အခန်းနဲ့ပတ်သက်ပြီးစကားဘယ်လိုထုတ်ရမလဲအခန်းရဲ့တန်ဖိုးအပေါ်မှာထုတ်ရမှာလားအခန်းငှားကအပေါ်မှာထုတ်ရမှာလားအခန်းငှားကဆိုရင်လည်းပဲအငှားကိုစာချုပ်ချုပ်လိုက်တဲ့အခါမှာအဲ့ဒီတစ်နှစ်စာရတဲ့ပစံကလည်းကို3ဒီ3ရင်းနဲ့ကုန်သွားတယ်ပေါ့နော်လက်ထဲမှာကြံမနေဘူးပေါ့အဲ့ဒီပေါ်မှာစကားဘယ်လိုထုတ်ရမလဲဆိုတော့အခုမိထားပါတယ်ဒီမိကုံကိုဖြည့်ပေးဖို့ဆရာမူတီကိုဆိုင်အာမလာဆပ်ကိုမြေတားရခံအပ်ပါအခုကအငှားချထားတဲ့အခန်းမှာတော့ဇကာတ်ထုတ်စရာမလိုဘူးဘာကြောင့်လဲဆိုတော့သူကဇကာတ်ကအဓိကအဲ့ဒီအခန်းကိုရောင်းဝယ်လို့မဲ့အခန်းဆိုမှတည်းဇကာတ်ကထုတ်အောင်ဒါကသူကအရောင်းဝယ်လုပ်တဲ့အခန်းမဟုတ်ဘူးသူကအငှားချထားတာဒီအခန်းကိုငှားပြီးအဲ့ဒီဝင်ငွေကိုသူ့အနေနဲ့စားတောက်ရတဲ့အတွက်ကြောင့်ဒီအခန်းပေါ်မှာအခန်းအတန်ပေါ်မှာဇကာတ်မထုတ်ရအောင်အခုနမေကွန်းထဲမှာမေးထားတဲ့အတိုင်းပဲသူ့ဝင်ငွေအဲ့ဒီဝင်ငွေကလည်းဘယ်လိုလဲဆိုတော့အကဲပေါ်တော့ငကိုတဲကသူကဇကာတ်ထုတ်ဖို့တောင်းရှိနေတဲ့လူဖြစ်မယ်ဆိုရင်အဲ့ဒီလာကကိုအဲ့ဒီနေစားပိုင်ဆိုင်မှုနဲ့ပေါင်းပြီးထုတ်ရမယ်ပမာအားဖြင့်ပေါ့နော်ကျွန်တော်ပြောပြမယ်တချို့တွေရှိတယ်စာ6လရှိတယ်တနည်းစာချုပ်ချုပ်ကြတယ်လာကတော့တလားတစ်ခါယူတယ်ဆိုရင်တော့ဒါပြဿနာမရှိဘူးတလားတစ်ခေါက်ရတယ်စားရတယ်ကုန်ရတယ်တလားရတယ်စားရတယ်ကုန်ရတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ပေါ့နော်6လသုံးဖို့တနေ့လုံးစာချုပ်ချုပ်လိုက်တယ်ငွေအမောက်ကြီးကလက်ထဲရောက်အဲ့ဒီငွေအမောက်ကလည်းလက်ထဲရောက်တော့သူ့မှာတဲ့အခြားပိုင်ဆိုင်မှုပေါ်မှာတဲ့သူဇကာတ်ထုတ်ရမယ်ဇကာတ်ထုတ်ရမယ်ရက်တွေရောက်လာပြီဇကာတ်ထုတ်ရမယ်ရက်ရောက်လာတော့ဒီပိုင်ဆိုင်မှုကလောက်ရမှာရှိနေပြီဟဲ့ဆိုရင်တော့အဲ့ဒီပိုင်ဆိုင်မှုနဲ့အခုနဇကာတ်ထုတ်ရမယ်ဥစ္စာတွေနဲ့ပေါင်းပြီးအဲ့ဒီထက်က40ပုံတပုံထုတ်ရလိမ့်မယ်အဲ့လိုမှမဟုတ်ဘဲနဲ့အခုနတို့ပြောတဲ့အစကတည်းကသူ့မှာအခြားပိုင်ဆိုင်မှုတွေလည်းမရှိဘူးဇကာတ်နေစပ်အတိုင်းတာလည်းမရောက်ဘူးဆိုရင်တော့သူ့အနေနဲ့ဒီဟာကကုန်သွားတယ်ဆိုရင်သူ့ပေါ်မှာဒါဇကာတ်ထုတ်စီရမလိုဘူးပေါ့နော်နောက်ထပ်မိကွန်တစ်ခုကမွန်ပြည်နယ်ကမိတ်ဆွေတယောက်ကမေးထားတယ်သူကဗာမေးလဲဆိုတော့ဇနီးတွေကိုဂုံပေးလေးစားတန်မိုးထားတဲ့အနေနဲ့နှမို့ဆိုရင်လည်းဇနီးတွေကိုချစ်တဲ့အတွက်လူများရဲ့အရှိမမိဘအရှိမသားသမီးတွေအရှိမလက်ကိုနမ်းနှစ်ဖူးကိုနမ်းပါးကိုနမ်းလောက်တံမျိုးပေါ့နော်အဲ့ဒါပြုတ်ပိုင်ခွင့်ရှိပါသလားအဲ့ဒီမိကွန်လေးကိုဖြည့်ချပေးဖို့ဆရာမူတီရှကီလီဆပ်ကိုမြေတားရကအပါကိုဇနီးကိုနမ်းတယ်ဆိုတော့အစ္စလာမ်သာသနာတော်မှာအရှက်ကိုတိတ်ကိုတန်ဖိုးထားတယ်အရှက်အိမ်တွေနဲ့နေဖို့တော်တော်ကြီးကိုတိုက်တွန်းထားတယ်အဲ့ဒါကြောင့်တမန်မတ်ဆလလာလဟ်အလိုင်းဝါဆလမ်ကမိန့်ရှိတယ်အလ်ဟယာဥရှောဘတ်မင်အလ်အီမန်ဟာယာအရှက်ကုံတိတ်ခါကအီမန်ရဲ့အကိုင်းလက်တွေထဲမှာအီမန်ရဲ့အစိတ်ပိုင်းတွေထဲမှာပါတယ်လို့အမိန့်ရှိထားတယ်အဲ့ဒီတိုင်းပဲဘူခါရီမှာနောက်ဟာဒီစ်တစ်ပုဒ်မှာတမန်မတ်ဆလလာလဟ်အလိုင်းဝါဆလမ်အမိန့်ရှိထားတယ်လွန်လေပြီးခဲ့တဲ့နဗီတမန်တော်များအားလုံးရဲ့အဖို့တန်စကားကြံသွားတဲ့အဖို့တန်စကားတွေမှာဒါပါတယ်
အရှက်မရှိဘူးဆိုရင်ကြိုက်တာလို့ဆိုပြီးတော့မှာအဲ့တော့အရှက်ကတိတ်ကိုအရေးကြီးတယ်တိတ်ကိုအလေးထားတယ်အစ္စလာမ်ကအဲ့ဒီအတွက်ကြောင့်မလို့ပဲအစ္စလာမ်သာသနာမှာအများကြီးပဲအမိန့်ပညာချက်တွေကဒီအရှက်ပေါ်မှာမူတည်ပြီးတော့မှထားတာအဲ့တော့အရှက်ကိုဂယုမဆိုင်ဘူးဒါကိုနောက်ခစ်ဆန်ဆန်ဒီခေတ်အနေထားရပြောမယ်ဆိုဒါတွေကအလကားပါထားပါဆိုပြီးတော့မှအရှက်ဂုံတိတ်ခါကိုလှက်လွတ်ပြီးတော့လှုပ်ချင်တာလှုပ်တဲ့အတိုင်းပိုင်းတွေ့ရမယ်အနောက်တိုင်းအဲ့ဒီအနောက်တိုင်းယဉ်ကျေးမှုတွေဖြစ်လာတဲ့ခါမှာအနောက်တိုင်းမှာဒီ family system ကြီးတစ်ခုလုံးပျက်စီးသွားအရှက်မရှိတဲ့ခါမှာဖြစ်ချင်တိုင်းဖြစ်ဒီအရှက်မရှိတဲ့ကိစ္စတွေဇင်နာမှုတွေဒါတွေအားလုံးကတအားကိုပေါ်များပြီးတော့မှ family system ကိုမရှိတော့မိသားစုဆိုတဲ့ဒီပျော်ရွှင်မှုဒါကြီးကအနောက်တိုင်းမှာဒါတွေကတဖြည်းဖြည်းနဲ့ကုန်ပြီးတော့နေကမရှိဘဲနဲ့မွေးလာတဲ့ကလေးတွေအများကြီးဒါတွေဖြစ်လာတယ်ဒါကြောင့်မလို့အရှက်ကတိတ်ကိုအရေးကြီးတဲ့ကိစ္စတွေတဲ့ပါတယ်အစ္စလာမ်သာသနာကအရှက်သိက္ခာရှိဖို့အတွက်ကိုတော်တော်ကြီးကိုလေးလေးနက်နက်တိုက်တွန်းထားတာတွေကိုတွေ့ရလိမ့်မယ်ကုရ်အာန်ဟဒီသ်မှာဒါကြောင့်အခုဒီမှာလင်းနဲ့မယားကနဖူးကိုနမ်းတယ်လက်ကိုနမ်းတယ်ဘာပဲပြောဒီလိုနမ်းတယ်ပြုတယ်ဆိုတာလင်းနဲ့မယားကြားထဲမှာဒါနမ်းတယ်ဆိုတာကလင်းနဲ့မယားဆိုတာကနမ်းတယ်ဆိုတော့ဒီထဲမှာကာမစိတ်ကတော့ဒီထဲမှာပါတာအဲ့ဒါကိုလူအများရှိမှာလူကြီးသူများရှိမှာမိဘဆရာသမားတွေရှိမှာနောက်တစ်ခါကလေးကိုယ့်ရဲ့သားသမီးတွေရှိမှာဒါလုံးဝမလုပ်လို့မရတဲ့ကိစ္စအရွယ်ရောက်ပြီးသားသူတွေရှိမှာကတော့ဒါမျိုးလောက်တာဒီလုံးဝမပိုင်ဘူးရှရီယတ်ကလုံးဝခွင့်မပြုထားဘူးအရွယ်မရောက်သေးတဲ့ကလေးတက်တိနားလည်မှုမရှိတဲ့အတိတရားမရှိသေးတဲ့ကလေးလေးအဲ့ဒီကလေးတွေရှိမှာကြတော့ဒီလိုကတော့ရှရီယတ်ကဟာရမ်လို့မတတ်မှတ်ထားဘူးလုံးဝမပြုပိုင်ဘူးလို့မတတ်မှတ်ထားပြီမဲ့ကလေးတွေဆိုတာငယ်ငယ်လေးကနေခလေးမွေးလာပြီဆိုတဲ့အချိန်ကနေခလေးကဟိုနှုတ်ဆိုးဘဝကနေခလေးကတဖြည်းဖြည်းကြီးလာတဲ့အချိန်တွေအားလုံးမှာသူ့ခေါင်းထဲမှာသူမြင်နေရတာသူကြားနေရတဲ့တွေကဒါတွေကခေါင်းထဲမှာဝင်ပြီးတော့မှသူ့ခေါင်းထဲမှာဒါတွေ record ဖြစ်နေတယ်ဒါတွေကမှတ်ခလေးထဲမှာကိုကထင်တာခလေးကအတိတရားမရှိဘူးနားမလည်ဘူးဆိုကိုကထင်နေပေမဲ့ခလေးကဒါတွေအားလုံးကိုလည်းမှတ်နေတယ်အဲ့ဒီအတွက်ကြောင့်မလို့ဒါတွေငယ်ငယ်တုန်းကခလေးဘဝမှာဝင်သွားတဲ့ဟာတွေကတသက်လုံးကြံရှိနေတယ်ဒီအရှက်ကင်းမဲ့တဲ့ဟာတွေလည်းကြံသွားလိမ့်ဒါကြောင့်မလို့ခလေးတွေအရွယ်မရောက်သေးတဲ့ခလေးတွေအရွယ်မရောက်သေးတဲ့ဆိုတဲ့သဘောဒါနားလည်မှုအတိတရားမရှိသေးတဲ့တတိနားလည်မှုမရှိသေးတဲ့ခလေးတွေအဲ့ဒီခလေးတွေရှေ့မှာတော့ခွင့်ပြုချက်ရှိပေမဲ့လည်းအဲ့ဒီသူတို့ရှေ့မှာလည်းမလောက်တာကောင်းဒါမျိုးတွေကိုမလောက်တင်မလောက်အပ်ဘူးဒါတွေမလောက်ထိုက်ဘူးအထူးသဖြင့်ဆိုရင်ကျွန်တော်တို့ဒီဟာဇတ်အဗ်ဒူလာအစ်ဘ်အိုမာရဒီအလ္လာဟူတအာလာအန်ဟူမာနဲ့ပတ်သက်ပြီးလာထားတယ်သူဘယ်လောက်ထိလဲဆိုရင်အကဲအခန်းထဲမှာပကတ်ထဲကခလေးပကတ်ထဲကခလေးတယောက်ရှိနေရင်လည်းအခန်းထဲမှာလင်မယားကိစ္စဆိုလို့ရှိရင်ဒီခလေးကိုအပြင်ထုတ်ခိုင်းတယ်ခလေးကိုပကတ်ထဲမှာရှိတဲ့ခလေးကိုပါအပြင်ထုတ်ခိုင်းတယ်အဲ့ဒါလောက်ထိရှောင်ကျင်တယ်ဒါကြောင့်မလို့ဒါတွေကျွန်တော်တို့ခလေးတွေအရှိမှလည်းဒါမလုံသင့်ဘူးဆိုပြီးတော့မှပြောနေတယ်နောက်အခုနပြောတဲ့တက်တိနားလည်းမရှိဘူးအတိတရားမရှိဘူးရှိတယ်ဆိုတဲ့ဟာကိုဘာနဲ့ခွဲမှလဲဆိုတော့ပညာရှင်များကအသက်9နှစ်ရွယ်ကိုတင်ပြတယ်9နှစ်ကျော်သွားရင်ဒါအတိတရားရှိသွားပြီခလေးကနားလည်မှုရှိနေပြီ9နှစ်မပြည့်ခင်ဆိုလို့ရှိရင်ခလေးကနားလည်မှုမရှိသေးဘူးဆိုပြီးတော့မှဒီလိုမျိုးခွဲခြားပြတာထားပါတယ်နောက်ထပ်ဒီတစ်ပတ်ရဲ့နောက်ဆုံးမိကုန်းလေးတစ်ခုဆက်ပြီးတော့မေးသွားမှာဖြစ်ပါတယ်ဒီမိကုန်းမှာဗာမေးထားလဲဆိုလို့ရှိရင်ကျွန်တော်တို့ငယ်ငယ်တုန်းကဒီလိုသင်ခဲ့ရတယ်နမတ်ဖတ်တဲ့အခါမှာဟနာဖီမဇပ်ဝင်နေတဲ့ထံမှာရဖေယတိုင်းလို့ခေါ်တယ်တော့လက်ကိုမြှောက်ရတာနမတ်ကဟိုရူကူလိုအကူအပြောင်တွေမှာလုပ်ဖို့မလိုဘူးဆိုပြီးတော့သင်ခဲ့ပူပါတယ်အခုတချို့တွေကဒါလုပ်ကိုလုပ်ရမယ်မလုပ်လို့မရဘူးအရေးကြီးတယ်လို့ပြောလာတာလေးတွေကြားရပါတယ်အဲ့ဒါနဲ့ပတ်သက်ပြီးရှင်းပြပေးစီလိုပါတယ်ဆိုပြီးတော့မေးမြန်းထားပါတယ်ဒီမိဂုံကိုဆရာမူတီဟူစိန်အာမလာဆပ်ကဖေးချပြီးဖို့မြေတားရက်ခံအပ်ပါတယ်ကျွန်တော်ဒီဟာပေါ့နော်ရဖေယဒန်လို့ခေါ်တာပေါ့နမတ်မှာလက်ကိုမြောက်တာပေါ့နော်အဲကျွန်တော်တို့ပထမဆုံးနမတ်မှာနိယတ်ချီတဲ့တက်ပြီးတဲ့တာဟရီမာမှာကြတော့လက်မြောက်ခြင်းနဲ့ပတ်သက်ပြီးတဏီတညူတဲ့လက်ခံထားတယ်အဲ့ဒီအချိန်လက်မြောက်ခြင်းဒီဒါဒီဆွန်နတ်ဖြစ်တယ်အဲ့ဒီမှာဘသူကမှအပွဲတည်းမရှိတာဘူးအခုနမေကုန်းမှာမေးထားတဲ့အတိုင်းပဲရူကူကိုသွားတဲ့အချိန်နောက်ပြီးရူကူကပြန်ထားတဲ့အချိန်အဲ့ဒီမှာလက်မြောက်အောင်မလားမမြောက်ရဘူးအဲ့ဒီမှာလည်းဘာဖြစ်လဲအဆိုတွေကွဲလဲမူတွေရှိတယ်ဟာဒီစ်မှာလည်းကျွန်တော်တို့ပြန်သုံးသပ်မယ်ဆိုရင်လည်းဟာဒီစ်မှာလည်းအဲ့လိုမျိုးပဲအဆိုကနှစ်ခုလုံးရှိတယ်တစ်ဖက်မှာတမန်တော်ဆလ္လာဟူအလိုင်ဝါဆလမ်လက်မြောက်တာလည်းရှိတယ်နောက်တစ်ဖက်မှာလက်မမြောက်တာလည်းရှိတယ်အဲ့ဒါကြောင့်အဲ့ဒီအဆိုကွဲမှုအပေါ်မှာပေါ့နော်ဒီဖီကာတမ်တပ်ပညာရှင်တွေမှာလည်းဒါကွဲလဲမှုဖြစ်သွားတယ်ဟိုဆဟာဘာတွေရောတာဘီင်တွေကသူတို့ခင်မှာကလေးကဒီဟာတွေကအဆိုဒီနှစ်ခုဖြစ်သွားတယ်အုပ်စုနှစ်စုကွဲသွားတယ်တစ်ဖက်ကကျတော့လက်မြောက်တဲ့နောက်တစ်ဖက်ကလက်မမြောက်ကျွန်တော်တို့အီမာမ်ကြီး၄ပါးမှာပြန်ကြည့်မယ်ဆိုရင်အီမာမ်ဘူနီဖာရဟ်မတ်တူလာဟ်အလိုင်ကအီမာမ်မာလစ်ရဟ်မတ်တူလာဟ်အဲ့ဒီနှစ်ပါးကကျတော့သူကလက်မမြောက်ခြင်းကရီဝိုင်တ်တွေကိုယူလိုက်တယ်သူတို့ထံမှာကလက်မမြောက်ခြင်းကပိုကောင်းတယ်လက်မမြောက်သင့်ဘူး
တဖက်မှာပြန်ကြည့်မယ်ဆိုအီမာမ်ရှာဖီရဟ်မတ်တူလာနဲ့အီမာမ်အာဟ်မဒ်ဘင်ဟမ်ဘလ်ရဟ်မတ်တူလာအလိုင်အဲ့ဒီအီမာမ်ကြီးနှစ်ပါးကကြတော့လက်မြောက်တဲ့ရီဝါယတ်ကိုသူတို့ကယူလိုက်ကြတယ်ဒါဒီဟာကပြောရမယ်ဆိုရီဝါယတ်မှာကလေးကအဆိုကနှစ်ခုရှိနေတဲ့အတွက်ကြောင့်ဒီဖီကာပညာရှင်တွေမှာလည်းအဲ့လိုမျိုးကွဲလဲသွားတာပဲအဲ့တော့ကျွန်တော်တို့ကဟန်ဖီဖြစ်တဲ့အရိယောအဲ့ဒီအဟနာဖ်ကဒီတမ်ဒပညာရှင်တွေကဘယ်ရီဝါယတ်ကိုသူတို့ကအတီယူလိုက်ပမာအဖြစ်အဟနာဖ်ကလက်မမြောက်တဲ့ဒီရီဝါယတ်ကိုယူတဲ့အတွက်ကြောင့်အဟနာဖ်ထံမှာကြတော့ပေါ့နော်ဒီဟန်ဖီဝင်နေမဟန်ဖီမစရက်ဝင်တွေကလက်မမြောက်ခြင်းကိုပဲသူတို့ကကျင့်သုံးရလိမ့်မယ်အခုနပြောသလိုရှာဖီတွေကကြတော့ပေါ့နော်သူတို့ကလက်မြောက်ရလိမ့်မယ်နောက်ရှာဖီမှာတော့တစ်ခုကပါတယ်ဆိုတော့သူကတတိယရကာတ်မှာဒုတိယကာယဒ်ဥရာထိုင်ပြီးသွားပြီတတိယအဆမှာလည်းလက်မြောက်ရတယ်အားလည်းအဲ့ဒီဟာဒီသ်တွေရှိအကြောင်းကပြောနေတာပါတယ်ဆိုဟာဒီသ်တွေအကုန်လုံးမှာနှစ်ဖက်လုံးမှာပြန်ကြည့်မယ်ဆိုရင်ခိုင်မာတဲ့ဟာဒီသ်တွေရှိတယ်အမတမပဲမန်ကန်တဲ့အထောက်ထားတွေရှိတယ်အဲ့ဒါတော့မေကုမှာပြောတဲ့အတိုင်းပဲပေါ့နော်လုံးဝလက်ကိုမြောက်ကိုမြောက်ရမယ်ဆိုတဲ့ဇကာကဒါကတော့အမတမပဲတယူတန်တဲ့ဇကာပဲဒါကတစ်ဖက်ဆွဲပြောတဲ့ဇကာဖြစ်အဲ့တော့ခုနပြောသလိုမျိုးပဲဟန်ဖီဖြစ်တဲ့အရာဒီဟန်ဖီတွေကတမ်တပ်ပညာရှင်တွေယူထားတဲ့ရီဝါယတ်ပေါ်မှာအမတ်လုပ်လို့ရတယ်အမတ်လုပ်ရမယ်အမတ်လက်လုပ်တဲ့ဟန်ဖီဖြစ်တဲ့အရာမိမိကဟန်ဖီကအီမာမ်တွေကနောက်ကိုလိုက်အောင်ကျွန်တော်တတိယလို့ပြောပြမယ်ဒီအာနာဖ်ကယူထားတဲ့ဒလီလ်ကဟာဇ်အဗ်ဒူလ္လာဘ်ဘင်မဆူဒ်ရဒီအလ္လာဟူတာအာလန်ကဟာဒီသ်ဖြစ်ဟာဇ်အဗ်ဒူလ္လာဘ်ဘင်မဆူဒ်ကမိမိကတပည့်တံပါးတွေကိုပြောပြတယ်ငါမေလို့ကိုတဲ့တောင်ကြီးဆလ္လာလ္လာဟ်အလัยဟိဝါစလမ်နမတ်ဖတ်တဲ့ကဲတော့ဖမပြရဘူးလားလို့မေးတယ်Allah usalli bikum salata Rasulillah sallallahu alaihi wasallam fasalla falam yarfa yadayhi illa fi awwal marratin အဲ့ဒါဟာဇ်အဗ်ဒူလ္လာဘ်ဘင်မဆူဒ်ကဖတ်ပြတဲ့နေရာမှာပထမဦးဆုံးတစ်ခေါက်ပဲတကဘီရ်တဟရီမာမှာလက်မြောက်တယ်အခြားသောနေရာတွေမှာလက်မမြောက်တော့ဘူးအဲ့ဒီဟာဒီသ်ကတင်မီဇီရှရီဖ်မှာပါတယ်အဲ့ဒီဟာဒီသ်နဲ့ပတ်သက်လာအလ္လာမာအစ်ဘ်နီဟဇ်Allama Imam Ahmad bin Hanbal rahmatullahi alayhi Allama Ibn Taymiyyah Imam Nasai ဒီလိုကြီးကျယ်တဲ့ဆရာကြီးတွေကဒီဟာဒီသ်ကဆဟီးနဲ့ပတ်သက်ပြီးတဏှီတနုထဲပြောထားတယ်အဲ့ဒီတော့ကြောင့်ဒီဟာဒီသ်ကမန်ကန်တဲ့ဟာဒီသ်ဖြစ်တယ်အမတမပဲခိုင်လုံတဲ့ဟာဒီသ်ဖြစ်တယ်အဲ့ဒီတော့ကြောင့်ကျွန်တော်တို့နမတ်မှာလက်မမြောက်ဘဲနဲ့ကျွန်တော်တို့ဖတ်မယ်ဟန်ဖီဖြစ်တဲ့အရာအာနာဖ်ကတမ်တပ်ပညာရှင်ကနောက်ကိုလိုက်တင်အဲ့တော့ဒီပတ်အမေဖြေခန္ဓာဒီမှာတင်ပြီးဆုံးသွားပါပြီအင်ရှာအလ္လာဟ်ရှေ့ပတ်မှာတော့ဆက်ပါလိမ့်မယ်ဝါခီရူဒါဝါနာအလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမီ